အားလုံးမင်္ဂလာပါအခုတခါကျွန်တော်မျှဝေပေးခြင်းတဲ့အကြောင်းတွေကတော့ကျွန်တော်တို့စက္ကန့်ဟန်ကင်မရာတစ်လုံးဝယ်ခဲ့ပြီဆိုပါစို့အဲ့ဒီဝယ်ခဲ့တဲ့ကင်မရာကကျွန်တော်တို့ဘာမှလည်းမသိဘူးကွာဘာမှမသိဘဲနဲ့ဒီတိုင်းဝယ်ခဲ့ပြီဒီကင်မရာကြီးအချိန်ကြီးဘလောက်အသုံးပြုထားရလဲဆိုတဲ့အကြောင်းကိုဘယ်လိုဆက်ရမလဲကျွန်တော်တို့မသိဘူးအဲ့ဒါကိုသူတို့ဘလောက်ခါတော့ share account လို့သူတို့ခေါ်နော် share account အနည်းများပုံမူတည်ပြီးတော့ဈေးကွာတာဖြစ်ပါတယ်ကျွန်တော်စက္ကန့်ဟန်ဈေးကွာမှာဆိုလို့ရှိရင်အဲ့ဒါကိုကျွန်တော်တို့မှလည်းကွန်ပျူတာကလည်းရှိတယ်ကုန်တာမရှိဘူးဆိုလို့ရှိရင်ဖုန်းနဲ့လည်းနောက်ဗီဒီယိုတစ်ခုမှကျွန်တော်ဖုန်းနဲ့ဘယ်လိုဆက်တယ်ဆိုတော့ကျွန်တော်အရင်ပြမှာဖြစ်ပါတယ်အခုလောဆယ်ပြမှာအကြောင်းလေးကတော့ကျွန်တော်တို့ကွန်ပျူတာနဲ့ဘယ်လိုဆက်ရမလဲဆိုတာကိုကျွန်တော်မျှဝေပြမှာဖြစ်ပါတယ်ကွန်ပျူတာရှိတယ်ဆိုလို့ရှိရင်တော့ကွန်ပျူတာနဲ့စစ်ကြည့်ပါဒါတိတ်တာပြတဲ့ညီကိုဆိုတော့ကြိုးတော်လို့ရပါတယ်မတိတ်ကြည့်တဲ့ညီကိုအတွက်ကိုကျွန်တော်ပြန်လဲ sharing လုပ်ပေးတာဖြစ်ပါတယ်ဒါကိုအဲ့ဒါကို share ကောက်ကိုကျွန်တော်ဘယ်လိုဆက်ရမလဲဆိုတာကိုကျွန်တော်ပြန်လဲမျှဝေပြတာဖြစ်ပါတယ်this share account ကိုကျွန်တော်စစ်ဖို့အတွက်ဆိုလို့ရှိရင်ကျွန်တော်တို့ရဲ့ computer ထဲမှာ application ဒီ window အတွက်ကိုကျွန်တော် down ဆွဲမှာဖြစ်ပါတယ်ဒီ share account ကိုစစ်ဖို့အတွက်ဆိုလို့ရှိရင်အဲ့ဒါကိုကျွန်တော်တို့တူစစ်ကြမယ်ကဲကြည့်ကြမယ်ကဲကျွန်တော်တို့အတားကိုဒီ share account စစ်ဖို့အတွက်ဆိုလို့ရှိရင် computer မှာအခုဒီမှာကျွန်တော်ရိုက်ရတဲ့စာရှိတယ်နော်ဒါက video ရှိသွားမှာကြောက်ดาวดาวซวยมาဖြစ်ပါတယ်นะกันเนาะ EOS Digital Info ဆိုပြီးတော့အဲ့ဒါကိုဒาวซวยมาဖြစ်ပါတယ်ดาวซวยပြီးဆိုလို့ရှိရင်ကျွန်တော်တို့install တယ်နော်ဆောဝဲဖွင့်မယ်ဒါဖွင့်ပြီဆိုလို့ရှိရင်ရောကျွန်တော်တို့ရဲ့ဒီကင်မရာထဲမှာကွာမအပောက်ရှိတယ်ဒီပေါက်ရှိတယ်ဒီပေါက်ကိုဒီပေါက်ရှိတယ်အဲ့ဒီအပေါက်ကိုကျွန်တော်တို့သူတို့ကျိုးလေးနဲ့ကျွန်တော်တို့ပုံမနာအဲ့ဒါကိုနောက်ထပ်မှထိုးမယ်ကန္နာရဲ့တောင်ထိုးပြီဆိုလို့ရှိရင်ကျွန်တော်ကွန်ပျူတာရဲ့ USB အပေါက်မှာကျွန်တော်ဆွတ်မှာစုပ်ဆိုလို့ရှိရင်တော့နော်ကမာဟိုမနိုင်ပါတခြားလေဒါကကျွန်တော်တို့ကွန်ပျူတာနဲ့ထိုးပွားပြီဆိုလို့ရှိရင်ကွန်ပျူတာနဲ့ထိုးပွားပြီဆိုလို့ရှိရင်ဒီပေါ်ကမျိုးလေးပေါ်လာမှာဖြစ်ပါလားနော်ဒါဆိုလို့ရှိရင်တော့ share ကောက်လေး2000ကျော်ဖြစ်ပါ2900ဖြစ်တာနော်အချိန်2900တောင်အသုံးပြုထားပြီဖြစ်ပါတယ်ကဲဒါဆိုလို့ရှိရင်တော့ဒီနီးနန်းလေးကိုတကယ်ကျုံးနေတယ်ပြီးပြီဖြစ်ပါမယ်ဒါ share ကောက်စစ်နေတဲ့လူပဲပါတယ်နော်ကဲဒီဗီဒီယိုလာကြလာပါပဲကဲအားလုံးနဲ့ကျေးဇူးတင်ပါတယ်